ပိုကင်မွန်ကိုကြီးစော်ပြီးပိုကင်မွန်ဖမ်းတာရက်ပါအောင်ကွာဒီမှာမင်းတို့မိုးဝယ်ထားရဲ့လာဆောင်လေကြိုက်တယ်အေးအေးပါအေးပါဆောက်ကဲငါပြောတော့ပဲဟောဖြစ်ပြီတွေ့လားအခုအိမ်ထဲမှာမလို့အိတ်ခုံထဲပဲတိုက်တာကွာတကယ်လို့လမ်းမကြီးမှာမင်းရှောက်ပြီးတော့ကစားနိုင်မယ်ဆိုလို့ရှိရင်အန်ရဖို့ရှိရင်တော့အေးပါအပြင်မှာဆော့ရင်ငါတတိထားဆော့ပါလေမင်းအပြင်မှာကစားမယ်ဆိုလို့ရှိရင်မင်းရဲ့စပရင်မင်းကအစင်စိုက်ကြည့်နေရအဲ့လိုကြည့်နေရင်ဘာဖြစ်လဲဆိုတော့နှလုံးလည်းညောင်းလာမယ်အဲပြီးတော့စကြောရည်လက်ထလာမယ်ကြမ်းပါရည်တော့မကောင်းဘူးကွာဟိုပိုကီမွန်ကိုဆော့ရတယ်ကြမ်းပါရည်မကောင်းကြမ်းပါရည်ဒီကနေနေဆိုတော့ဘယ်လိုမျိုးလဲအဲ့ဒါလေးနေနေတော့ရှင်းပြပါဘောဟုတ်ပြီအဲ့တော့ပိုကီမွန်ကိုဆော့ရင်ကြမ်းပါရည်ကိုဘယ်လိုထိခိုက်နိုင်လဲဆိုတော့ငါတက်ပိုကြီးတည့်ရဲ့ဆရာပြောရအောင်လိုက်လေအခုဆွေးနွေးမဲ့အကြောင်းအရာတော့အခုတလောလူငယ်တွေကြားထဲမှာခက်စားနေတဲ့ Pokemon Go ဆိုတဲ့ game အကြောင်းအလေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရဲ့အကျမ်းမာရေးကိုဘယ်လိုတည်ရောက်မှုတွေရှိနိုင်လဲ။ဒီအရာလေးကိုဆက်ဆက်ပြီးတော့ဆွေးနွေးတင်ပြမှာဖြစ်ပါတယ်။အခုလက်တလောမှာဆိုရင်ကမ္ဘာအနှံ့ပြားမှာဆိုရင် Pokemon Go ဆိုတဲ့ game ကြီးတော်တော်များရေပန်းစားခက်စားလာပါတယ်။လူငယ်တွေကြားမှာကျွန်တော်တို့စိတ်ဝင်စားမှုပို့ပြီးတော့များတယ်။ပြီးတော့များပြားစွာစော်ကစားကြပါတယ်။များသောဖြင့်ကျွန်တော်တို့အရင်က game တွေတော်တော်များသည်အိမ်ထဲမှာဆိုင်ထဲမှာထိုင်ပြီးတော့ဆော့ရတဲ့ game တွေများပါတယ်။ဒါပေမဲ့အခုဒီ Pokemon Go ဆိုတဲ့ game မှာကျတော့သူဒီကျွန်တော်တို့ဖုန်းမှာရှိတဲ့ GPS system ကိုအသုံးပြုပါတယ်။ GPS system ကိုအသုံးပြုပြီးတော့ကမ္ဘာအနှံ့ပြားနေရာအနှံ့ပြားမှာဒီ Pokemon အကောင်လေးတွေကိုလိုက်ပြီးတော့စုဆောင်ရတယ်၊ဖမ်းရတယ်ဒီပုံစံမျိုးလေးပြုလုပ်ထားပါတယ်။ဒါကြောင့်ဒီ game ကိုကျွန်တော်တို့ဆော့တဲ့အခါမှာအိမ်ထဲမှာဆိုင်ထဲမှာထိုင်ပြီးတော့ဆော့ရမယ့်မူခွဲနဲ့ဒီလမ်းမှာရှောက်သွားပြီးတော့ဆော့ရတဲ့အနေအထားမျိုးလေးရှိပါတယ်။ဒါကြောင့်ဒီလိုမျိုးလမ်းမှာလျှောက်သွားပြီးတော့ဆော့ရဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ခန္ဓာကိုယ်လှုပ်ရှားမှုရှိတဲ့အတွက်ကြောင့်ဒါသည်တနည်းအားဖြင့်ကျင့်တော့ကျန်းမာရေးအတွက်အကောင်းမွန်တဲ့အနေအထားလေးတစ်ခုရှိရလို့လည်းပြောလို့တော့ရပါတယ်။ဒါပေမဲ့ဖုန်းကိုပဲတခြားကြည့်ပြီးတော့သွားနေရတယ်။ပြီးတော့ဖုန်းကိုပဲအာယုံဆိုင်နေရတယ်။ဒီအတွက်ကြားလိုက်ရင်ဇကြောတက်တာမျိုးတွေ၊မျက်စိကြိုက်တာမျိုးတွေ၊လေပင်ကြော်တာတွေ၊နားတာကြိုက်တာမျိုးတွေဒါမျိုးတွေလည်းဖြစ်နိုင်ပါတယ်။နောက်ပြီးတော့ဒီဟာသည်ဖုန်းကိုပဲကြည့်ပြီးတော့သွားနေတဲ့အတွက်ကြောင့်လမ်းသွားလမ်းလာလှုပ်တဲ့အချိန်မျိုးတွေ၊ကားလမ်းကူးတဲ့အချိန်မျိုးတွေပြီးတော့ကားမောင်းသွားတဲ့အချိန်မျိုးတွေဒါမျိုးတွေဆိုရင်သတိမပြုမိရင်အခက်မသိရင်ထိခိုက်ရှာနာဖြစ်တာမျိုးတွေ accident ဖြစ်တာမျိုးတွေနောက်ဆုံးအဆိုးဆုံးဆိုရင်အသက်အန္တရာယ်အထိပါဖြစ်တာမျိုးတွေဒီအမျိုးဆိုးကျိုးတွေလည်းရှိလာနိုင်ပါတယ်ဟို Pokemon Go ဆော့တာကောင်းတဲ့အချက်တွေလည်းရှိပါတယ်ဟိုလမ်းလျှောက်ပြီးဆော့တာဆိုတော့ကျမကြီးတို့ကကိုလဲလှုပ်ရှားမှုတွေဖြစ်တာပေါ့မဟုတ်ဘူးလားလမ်းလျှောက်ပြီးဆော့ရဲဆိုတော့ဘာဖြစ်ဖြစ်ကိုလဲလှုပ်ရှားမှုတွေဖြစ်ပါရဲ့ဒါပေမဲ့ငါခုနကပြောခဲ့သလိုပဲ main screen ကိုအမြဲတမ်းကြည့်နေရမှာလေအဲ့လိုကြည့်နေမှာဆိုတော့ညလုံးညောင်းရမယ်စကြောရိုက်ထားတာပဲအဲပိုဆိုးပြီးတော့ဒါသတိမပူဘူးမြင်ဆိုရဲအတိုင်းပဲကောင်းအောင်တိုက်ခိုင်းအောင်ပဲဒီလိုမျိုး game ဆော့တာဖြစ်စေပြီးတော့ computer ကိုအချိန်ကြာမြင့်စွာကြည့်တာပဲဖြစ်စေပြီးတော့ဒီလိုမျိုး laptop တွေ phone တွေဒါတွေကိုအချိန်ကြာမြင့်စွာကြည့်တာပဲဖြစ်စေ office syndrome ပုံစံမျိုးတွေဖြစ်လာရင်ဘယ်လိုမျိုးလေးတွေမိကောင်မိအညောင်းညာပြအောင်ပြလို့ရမယ်ဆိုတာလေးဆက်လက်ဆွေးနွေးပြပါမယ်။ပထမဆုံးတစ်ခုကတော့ Leaving Legend ကမှာမိမိကိုမမတ်ထားမယ်။ပြီးတော့ရင်မက်နေရာမှာလက်နှစ်ခုကိုထားလိုက်မယ်။ပြီးတော့မေးစီကိုကျွန်တော်တို့လက်နှစ်ခုရဲ့လက်မနဲ့အပေါ်ကိုပင့်တင်ပေးမယ်။ခေါင်းမောတဲ့ပုံစံမျိုးလေးထားမယ်။တရားကို15စက္ကန့်လောက်ထားလို့ရပါတယ်။တစ်ခါလုံးရင်3ချိန်လောက်ပြလုပ်ပေးလို့ရပါတယ်။နောက်တစ်ခုကတော့ရင်မက်နဲ့ပတ်သက်ပြီး Legend ကမှာမိမိကိုမမတ်ထားမယ်။ပြီးတော့လက်နှစ်ဖက်ကိုကျွန်တော်တို့နောက်ကျောမှာထိကပ်နိုင်အောင်လို့ပြေးပြေးထားမယ်ပြီးတော့အဲ့လိုမျိုးနေထားမျိုးနဲ့15စက္ကန့်လောက်နေရပါမယ်ဒါကလည်းတစ်ခါလုံးရင်3ချိန်လောက်ပြုလုပ်ပေးလို့ရပါတယ်နောက်တစ်ခုကတော့ဒီကြောရုံးနဲ့ဆိုင်နဲ့ကြောရုံးနဲ့ဆိုင်နဲ့လေ့ကျင့်ခန်းမှာသူကလက်နှစ်ဖက်ကိုရှေ့မှာထားမယ်ပြီးတော့ခန္ဓာကိုယ်အပေါ်ပိုင်းကိုနောက်ကိုဖြည်းဖြည်းနဲ့ကိုင်းပေးမယ်အဲဒါကို15စက္ကန့်လောက်ထားမယ်ပြီးရင်ပြန်ပြီးတော့မှတ်မယ်ပြီးတော့ခန္ဓာကိုယ်ရဲ့အပေါ်ပိုင်းကိုဘေးညာဘက်ကိုကိုင်းပေးမယ်15စက္ကန့်လောက်ထားမယ်ပြီးရင်ပြန်ပြီးတော့တဲ့နေရာပြန်ထားမယ်ပြီးရင်ဘယ်ဘက်ကိုလိုပဲ15စက္ကန့်လောက်ကိုင်းမယ်ပြီးရင်ခန္ဓာကိုယ်ပြန်တက်မယ်လိုမျိုးလေးပြုလုပ်ပြလို့ရပါတယ်တရားလည်းတစ်ခါလုံးရင်တစ်ဖက်ကို3ချိန်လောက်ပြုလုပ်ပြလို့တင်တော်ပါတယ်ငါတော့မျက်စိကြီးညောင်းလာပြီးကြရင်တော့မျက်လုံးလေးပါလေနားပြရတော့မယ်ငါလဲပိုကီမွန်ကိုအချိန်ကတ်တက်ပြီးဆော့ပြရတော့မယ်ကောင်းမှာပေါ့ကွာပြီးတော့ game ဆိုတာဒါအိုက်ဆွဲလမ်းမျိုးဒါအိုက်ဆုံးလည်းမကောင်းဘူးကွာဟဲ့အဲ့တော့တေချာသူ့အချိန်လေးနဲ့သူစားရဲဆိုလို့ရှိရင်တော့အဆင်ပြေပါရဲ့ဟုတ်တယ်မလားအဲ့မင်းလည်းမဟုတ်ဆောင်တော့မုံမစားခင်လက်စေးရမယ်ဆိုတော့လက်စေးဖို့အတွက်လည်းလက်ဆောင်ပေးခြင်းလေးရရောပါဗျာလိုက်ပေါ်ဆက်ဗျာတာမဆက်ရတဲ့ရောက်ခဖို့စင်မျိုးကာဝေးပေးရေးပြီးပါ
Raider များခင်ဗျာဒီနေ့မှာဆိုလို့ရှိရင်ကျွန်တော်တို့ဒါတိုးတက်ပြောင်းလဲလာတဲ့ game ပေါ့နော် Pokemon Go ကိုကစားခြင်းအပြင်ကျမ်းမာရေးနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးကျွန်တော်ချုံရင်းချက်တွေတော့ရှိလာနိုင်တယ်ဆိုတဲ့အချက်တွေပြပေးကြရပါမယ်ဖြစ်ပါတယ်။ဒါ Pokemon Go ကိုကြိုက်လို့ကစားတဲ့သူတွေအနေနဲ့လည်းဘယ်လိုအချက်တွေတော့ဆောင်းတဲ့နယ်ဘယ်လိုအချက်တွေတော့ရှောင်းတဲ့နယ်ဆိုတဲ့အကြောင်းအရာလည်းပြပေးကြရပါဖြစ်ပါတယ်ခင်ဗျ။အားပေးကြည့်ရှုလိုက်တဲ့ပရိသတ်တွေကလည်းကျွန်တော်တို့ဒီနေ့ညဝေပေးခဲ့တဲ့အချက်လက်တွေကိုအခြေခံပြီးတော့ပို့ပြီးတော့ပြောရှင်ကျမ်းမာပြောရှင်တဲ့မိသားစုဘဝတွေဖန်တီးနိုင်မယ်လို့ယူဆပါတယ်ပရိသတ်များအားပေးမှုကိုကျေးဇူးအထူး